3လက်မ4လက်မ3လက်မဒါမှမဟုတ်4လက်မ5လက်မ site လောက်လေးပေါ့နော်ဒီလိုဆက်ဝိုင်းကြမ်းလေးပေါ့နော်ဒီလိုဆက်ဝိုင်းလေး2ခုပေါ့နော်2ခုလောက်ထားပြီနော်ဆက်ဝိုင်းလေး2ခုလောက်ထားပြီပါပြောရရှင်အလှပူပြီးတော့အလှပူပြီးတော့ချုပ်မယ်နော်ဒီမှာအလှပူပြီးတော့ဒီဆက်ဝိုင်းကြမ်းလေးပတ်လဲချုပ်မယ်နော်ဒီပက်လဲကိုချုပ်လိုက်တယ်ပေါ့နော်ချုပ်ပြီးနောက်မှအဟားလေးထားပြီးတော့ဒါလေးကိုပြန်လှန်လိုက်မယ်နော်ပြီးရင်ဒီပက်လဲကိုတစ်ချောင်းထပ်ဖိနေထားလိုက်နော်ဒီလိုလေးချုပ်ပြီးသွားလို့ရှိရင်ဒီဥစ္စာကိုဒီလိုလေးခောက်မယ်နှစ်ပြန်ခောက်မယ်နော်ဒီလိုမျိုးလေးနှစ်ခေါက်ခောက်မယ်နော်ဒီလိုမျိုးလေးနှစ်ခေါက်ခောက်မယ်ပြီးရင်ဒီဘက်ထိပ်နဲ့ဒီဘက်ထိပ်ကိုလည်းတစ်ခေါက်ထပ်ခောက်မယ်မျိုးလေးခောက်မယ်နော်ခောက်ပြီးသွားပြီဆိုလို့ရှိရင်ဒီအခုပြရဲလက်မနေရာနာလေးနော်ဒီလက်မနေရာနာလေးကိုတသေးလေးညှက်ထုံးမယ်ကျိုးထည့်စားလေးနော်ဒီလိုလေးပေါက်လေးဖြစ်သွားပြီနော်ဒီမှာနော်ဒီပေါက်လေးအဲ့ပေါက်လေးထဲကိုကျိုးလေးထည့်မယ်နော်မိုးလေးကျိုးလေးထည့်မယ်နော်ကျိုးလေးထည့်ပြီးတော့ပြန်ချုံမယ်နော်ကျိုးလေးထည့်မယ်အပေါက်ကလေးလွယ်ဆန္ဒထားပြီးတော့မြင်းဒီလိုတစ်ချောင်းဆွဲမယ်ပြီးသွားပြီဆိုလို့ရှိရင်သူတို့တဝက်ထပ်ဝက်ပြီးတော့ဒီလိုမြင်းတစ်ချောင်းထပ်ဆွဲမယ်ပြီးသွားရင်ဒီကန့်လန့်မြင်းတစ်ချောင်းထပ်ဆွဲမယ်ပြီးရင်ဒီဘက်ကိုလည်းကန့်လန့်မြင်းတစ်ချောင်းထပ်ဆွဲမယ်နော်စတားပုံစံလေးထပ်ဆွဲမယ်နော်ဒီမှာနော်ဒီလိုအကုန်လုံးဖြစ်သွားပြီနော်အဲ့တော့1 2 3 4 5 6 9 10နော်10ချောင်း6ရပါတယ်နော်ဒီလိုမျိုးလေးမြင်းလေးရှစ်မြင်းရပါတယ်နော်အဲ့ဒီဟာမှာအပေါက်ကလေးထည့်ပြီးချုပ်ဒါကိုဒီလိုမျိုးလေးနှစ်ခေါက်ခေါက်လိုက်မယ်ခေါက်ပြီးသွားရင်ကျိုးစာလေးကိုဒီရဲထည့်မယ်ထည့်ပြီးဒီဟာလေးချောင်းနေမယ်ကပ်ပြီးတော့နေသွားမယ်နော်ဒီလေးရပါပြီဒီမျိုးရပါရင်နောက်ထပ်တစ်ချောင်းထပ်နေမယ်ဆိုရင်ဒီဟာလေးရသွားပြီဒီလိုမျိုး6ဖက်ရရင်ဒီနေရာကိုထောက်လျှောက်ခောက်မယ်နော်ဒီမြင်းနေရာလေးကိုခောက်လိုက်ခောက်ပြီးတော့အဲ့ဒါလေးကိုချုပ်အဲ့ဆိုရင်ဒီလိုဆွဲတီးလေးရပြီနော်